ဒီနေ့လူငယ်တွေကျွန်တော်ဘာအားပေးခြင်းလဲဆိုတော့ changes တခုကိုမျှော်လင့်နေသူတွေဖြစ်ပါစေပြောင်းလဲမှုတခုပြောင်းလဲမှုတခုလိုချင်တောင်းတတဲ့သူတွေဖြစ်ပါစေဒါရရင်ကြည့်တယ်ညီကောင်မတော်ကျွန်တော်ကအခုဒီနှစ်နဲ့ဆိုရင်ကျွန်တော်ရဲ့အမှုတော်ဆောင်တတအနှစ်30ရှိသွားပါပြီကျွန်တော်လည်းမိနေတယ်အနှစ်30ရှိမှန်ဒါပေမဲ့ကျွန်တော်အမေရိကန်မှာတရားဟောဒီပြီးခဲ့တဲ့ April လတော့တရားတော်ဟောတဲ့အချိန်မှာ drum တီးတဲ့ဟို drum လည်းတီးခဲ့ဟိုတော့ drum တီးတယ်နောက်ပိုင်းတော့အဆိုတော်ဖြစ်လာတဲ့အဆိုတော်နီတာဆိုတာအဆိုတော်နီတာကျွန်တော်ပွဲကိုရောက်လာပြီးတော့ तू ကဆရာကြီးဆရာမှတ်မိလားဆရာ1994ခုနှစ်တုန်းကဆရာကတရားဟောတယ်။အုတ်ကံမြို့မှာကျွန်တော် drum တီးတယ်ဆရာမှတ်မိလား။ကျွန်ပြန်စဉ်းစားတယ်1994ဆိုတော့အော်ဒါဆိုရင်ကျွန်တော်က1994တရားဟောနေပြီ။အခု2024ဆိုတော့အနည်း30ရှိသွားပြီ။အဲ့တော့ငယ်ပေမဲ့လူကြီးရုပ်ပေါက်နေသလားမသိဘူးရုပ်ကမပြောင်းဖြစ်နေဒီနေ့ဒီခတ်တာလေကိုယ့်ကိုကြည့်တော့အဲ့လောက်လို့မထင်ဘူးဒါပေမဲ့ကျေးဇူးတော်ကြောင့်အနှစ်30ဖြစ်လာပြီဆိုတော့ဒါပေမဲ့အနှစ်30မှာဟိုရှင်းပြပြမယ်အမှုတော်ဆောင်နေဆိုတာချက်ချင်းဝုံနဲ့တိုင်းနဲ့အခုကတော့ကျွန်တော်နားမှာရှိတဲ့အမှုတော်ဆောင်နေသားတဲ့သမီးတွေကတော့ကောင်းတာပေါ့ဗျာဘာဖြစ်လို့လဲဆိုတော့โอ้ guideline ตะคู่แท้มาตั้วတယ်တခုခုဆိုရင်လည်းကျွန်တော်ခေါ်ပြီးတော့ချစ်တဲ့အခါမှာစုတယ်ဒီလိုစုတဲ့သူကျွန်တော်မရှိခဲ့ဘူးဆဲတဲ့သူပဲရှိခဲ့တယ်โอ้စုတယ်ဆိုတာကျွန်တော်ဆုံးမတာပုံများတယ်လာညီလေးတို့လာဒါမဟုတ်ဘူးဒီလိုလှုပ်လို့မရဘူးဒီလိုပြောပြတယ်ကျွန်တော်မှအဲ့လိုပြောပြမဲ့သူတွင်တင်မဆုံးမမဲ့သူမရှိပဲအစဲကြီးပဲခံခဲ့ရတဲ့ဘဝနဲ့ကြီးပြင်းလာတဲ့အခါမှာဟိုဘလော့ခေါမလဲအမှုတော်မြတ်ထဲထွက်သွားခြင်းလိုက်ပြီးတော့မှဖုတ်လိုက်ဖုတ်လိုက်နဲ့ပြန်ပါလာလိုက်အဲ့လိုလှုပ်ဆောင်လာရင်းနဲ့2008ခုနှစ်ကိုရောက်လာတဲ့အခါမှာကျွန်တော်အရင်စိတ်တက်ကြလာတဲ့အမှုတော်ဆောင်ခြင်းဘာဒီပဲရှိတာလဲအမှုတော်ဆောင်ပြောတော့ဖရာသားသမီးပြောတော့ဖရာရဲ့အမှုတော်ဆောင်ပြောတော့အကြီးမြတ်ဆုံးသောဖရာရဲ့အမှုကိုဆောင်တဲ့သူပြောပြီးတော့မှကိုကိုကိုပြန်ကြည့်လဲအားမရဘူးသူများကိုကြည့်လဲကြည့်လို့မရဘူးဒီလိုမျိုးဘဝကြီးနဲ့ဘလို့အမှုတော်ဆောင်မှလည်းကျွန်တော်အရင်စိတ်တက်ကြလာတာဒါနဲ့2008ခုနှစ်ဒီဇင်ဘာလ31ရက်နေ့မှာကျွန်တော်ဗာပြောဆိုကိုတော်နှစ်တစ်ကိုကျွန်တော်2009ခုနှစ်ဒီလိုမကျော်ဖြတ်ချင်တော့ကိုကိုကိုလည်းအားမရတော့ဘူးအမှုတော်ဆောင်ရင်းနဲ့သိချင်တဲ့စိတ်ဖြစ်တာတော့မကောင်းတော့ဘူးဒါကျွန်တော်ရဲ့ gift ကအမှုတော်ဆောင်ပေါင်းမြောက်များစွာကိုပြန်ထူပေးဖို့အကြောင်းတွေပြန်ဖြစ်လာတာလဲကြတဲ့အမှုတော်ဆောင်တွေမြောက်များစွာပြန်ပြီးတော့ထူပေးခဲ့တယ်ဘယ်တော့မှလဲကြတဲ့အမှုတော်ဆောင်တွေကိုကျွန်တော်ပြစ်မတင်ဘူးကျွန်တော်အမြဲတမ်းပြန်ထူတယ်ငွေနဲ့လဲတာရှိတယ်မိန်းမနဲ့လဲတာရှိတယ်အမျိုးစုံလဲတဲ့သူတွေရှိတယ်ကျွန်တော်ကတော့အဲ့လူတွေအပြစ်တင်မှုမရှိကျွန်တော်ပြန်ထူမယ်သူ့ရဲ့နေရာကိုရအောင်ပြန်တင်ပေးမယ်အဲ့ဒါကျွန်တော်ရဲ့လုပ်ပဲအမေကျွန်တော်က2008ခုနှစ်မှာကျွန်တော်သေခြင်းစိတ်ဖြစ်သွားတယ်။ကိုမိသားစုကိုလည်းကိုစိတ်ဝင်စားတော့ဟိုကိုရဲ့အနာဂတ်ကိုလည်းစိတ်ဝင်စားတော့အမှုတော်ဆောင်ရတာလည်းစိတ်ဝင်စားတော့ဘယ်သူမှလည်းမကြည့်ရှင်ဘူး။ဒီလိုတွေဖြစ်လာတယ်။ဒါနဲ့မဖြစ်တော့ဒီလိုဘဝကြီးတော့ကျွန်တော်မနေချင်တော့ဘူးဆို2008ခုနှစ်ဒီဇင်ဘာလ31ရက်နေ့မှာတရက်နေရောက်မှကျွန်တော်အယံကြောက်တယ်။ဒီလို2008လို့မျိုးကြီးပဲ2009ငါဒီတိုင်းဝင်စားရမှာလား။No, I'm really sick and tired of it. ဒီဘဝယုံငါရညင်းဝင်နေပြီ။ငါရညင်းဝင်နေပြီ။ဒါမဖြစ်ချင်တော့ဘူး။ဆိုတော့အဲ့ညမှာကျွန်တော်ဖျောက်ကိုရောတားတယ်လို့ဘဝနဲ့ကျွန်တော်နောက်တစ်ရက်ကိုမကူးချင်ဘူး။နောက်တစ်ရက်ကူးတာမို့နောက်တစ်နှစ်ကိုကူးတော့မယ်။ဒီလိုမျိုးနဲ့ပဲတစ်နှစ်တစ်နှစ်ကြော်ဖြတ်ခဲ့တာ2008ကိုရောက်လာပြီ။ကိုတော့အမှုတော်ဆောင်ခဲ့တာလဲကြာပြီ။ဒ
ကိုယ်ဆက်လေးကလေးဆိုစဉ်းစားကြည့်ညီကောင်မတော်ကိုယ်ဆက်လေးကလေးဆက်ကခဲ့တာ2008ကိုရောက်လာပြီကျွန်တော်ဘွားဒီတိုင်းပဲစက္ကလိုက်ဟလာတရားရီတာသူများကိုဟောလိုက်သူများကအားပေးနေကိုကိုယ်နဲ့အထင်းမှာအားမရှိတဲ့အချိန်နေအများကြီးပဲဒီထဲမှာအမှုတော်ဆောင်လို့ရှိရင်လက်ထောင်ပါဦးမရှက်မကြောက်လက်ထောင်ပေးဦးမှုတော်ဆောင်ရဲရဲရဲဂျေဇုတင်တယ်သင်တို့ဒီညာစက္ကပေးမယ်ကျွန်တော် အရာကျော်စိတ်ထကြလာတယ်ကျွန်တော်မဖြစ်ချင်တော့ဘူးအော်ဗျာသူများတို့တရားတွေဟောနာအိပ်ပြန်ရောက်ရင်ကိုမိမနဲ့နှောင်ချင်ပလေးနာရန်နေဖြစ်စကားတွေများအဲ့လိုရိုက်တွေပိုင်းနာတော့မရိုက်ပါဘူးရိုက်နေတဲ့ဒီကေမပဲရမှာဒါမဲ့ဗျာဒါပေမဲ့ပြောချင်တာဟိုအစင်မပြေဘူးဗျာ ဖျားတော့ဖျားကြောင်းလမ်းမှာသွားပြီးတော့ဟလာဖျားကြောင်းသွားတဲ့လမ်းမှာစကားတွေများဒါလိုမျိုးပွားနေလဲကျွန်တော်ကြော်ဖြတ်ခဲ့တယ်ကျွန်တော်လည်းမပြောတော့ဘူးကြာလာတော့ I don't like it အဲ့နဲ့2008ခုနှစ်ဒီဇင်ဘာလနောက်ဆုံးနေ့ဘရို please ကိုရောတော့ကျွန်တော်အကြီးမားဆိုတော့ကျွန်တော်လှုပ်ချင်တယ်ဆိုတော့ကိုရောတီးတခုတော့ပြပြညီကောင်မောင်မတော်ယူပါရောဘရောမသေးနဲ့ဂျေဇုပြည့် ဒီချမ်းတော့ကျွန်တော်ဖြစ်ဖြစ်ပဲပြောမယ်တင်တော့ဝုံတိုင်းအုံကကျွန်တော်အခုကကျွန်တော်ရဲ့အခုအချိန်ကပါလဲဆိုတော့ကျွန်တော်ကမွေးထုတ်တဲ့ level ပြန်ဖြစ်သွားပြီမူတော်ဆောင်နေအများကြီးကျွန်တော်စတင်ပြီးတော့မွေးထုတ်နေပြီ 2003 ကနေစပြီဒီနေ့ကျွန်တော်သားတွေအရှိအနေဦးဆောင်သွားတာကျွန်တော်ကြည့်တယ်တရားဟောနဲ့ဆူတောင်းကျွန်တော်ကြည့်တော့အားရတယ် အဲ့ဒီဒီတိုင်းဒီလည်းမကြခင်မှာကြောက်ရွံ့ကောင်းတဲ့သူတွေပဲသွားတော့မကတ်နဲ့ဆော်လိုက်မယ်ယုတ်ယုတ်ကြည့်တယ်မဟုတ်မှဆိုဒါတိုက်ကွန်ဒိုရဲ့ဟိုစာချန်ပီယံကြီးဒါဒါအင်္ဂလိပ်ဘောက်ဆင်ဒါတော့ဟိုဘာအကုန်တိုင်းပြောင်းပြန်နေတိုင်းကအကုန်ရောထားတဲ့တယောက်ကြောက်ရွံ့ကောင်းတဲ့သူတွေကြီးပဲဒါမဲ့ဒီလူတွေကဆရာနာမနေနေနဲ့တနေ့ဖရာဘာဖို့ပြအထင်လို့လဲဒီနေ့သူအကြည့်နေနေ ဆရာအဲ့လိုဝิญဉ်ထဲကနေစကားပြောလေရှင်သူ့အကြည့်နေမကြခင်မှာဒီလိုကြီးကမကြခင်မှာဖရာကောက်မြင်ရှင်ဟောမဲ့သူဖြစ်လာမယ်ဆိုတော့ဖရာဖို့ပြဒီ၃ယောက်လုံးကိုဖရာဖို့ပြဒီနေ့တော်တော်ထူးဆန်းတယ်သူတို့၃ယောက်ရဲ့ပုံကိုကြည့်ပြီးတော့ကိုယ်ပါနေနေချောက်ဘယ်လိုလဲပေါ့ဒါပေမဲ့အောင်းဆရာကောင်းတာဒီလူတွေကတနေ့မှုတော်ဆောင်ဖြစ်လာမယ်ဆိုတော့ဖရာဖို့ပြ ကျွန်တော်မွေးထုတ်ရတဲ့အချိန်ကိုဘုရားပြန်ဖို့ဆောင်ပြီ။ဆွန်တထောင်ရှိခုနှစ်နောက်ဆုံးညမှာကျွန်တော်စက္ကပ်ပြီးတော့မျက်ရည်နဲ့မျက်ရည်နဲ့ကိုတော့နေ့ကိုမကူးချင်တော့မကူးချင်တော့မကူးချင်တော့မျက်ရည်နဲ့ဆူတောင်းဆူတောင်းဆူတောင်းနေ။ဘုရားအချိန်မီအရန်လှုပ်လို့တယ်။ဘာလို့ဆိုကျွန်တော်တကယ်အသက်မရှင်ခြင်းတော့တခုဖြစ်သွားနိုင်တယ်။ဘုရားစကားမပြောတော့ ဆယ်မိနစ်အလိုမှာသူများညူရဲတွေပါတယ်ကျွန်တော်အဲ့ဒီညူရဲလဲစိတ်ဝင်စားနိုင်ဘူးကျွန်တော်သူမညူရဲတွေပါတယ်ပျော်ဝင်တယ်ကျွန်တော်ကတော့ညူရဲမှာနှစ်ဘလောက်ကူကူတင်းနှလုံးသားမပြောင်းရင်နှစ်တွေဘလောက်ပြောင်းသွားပြောင်းသွားတင်းနှလုံးသားမပြောင်းရင်လကားပဲနှစ်ပြောင်းလို့လူပြောင်းတာမဟုတ်ဘူးနှလုံးသားပြောင်းမှလူပြောင်းတာနှစ်တွေဘလောက်ပြောင်းသွားပြောင်းသွားတင်းနှလုံးသားမပြောင်းရင်ဒီနှစ်ကနောက
ကျွန်တော်ကနှစ်ထောင်ရှစ်ခုနှစ်မှာညမမြိတ်နဲ့စက်ကတ်ခဲ့တဲ့အရာနှစ်ထောင်ကိုခုနှစ်မဝင်ခင်မင်းနဲ့ပိုင်းလေးအလိုမှာဖခင်ကကျွန်တော်စကားပြောခဲ့တယ်ဖခင်စကားပြောခဲ့တယ်အဲ့ဒီစကားတောင်ကြားတဲ့နေ့ရက်နဲ့စပြီးကျွန်တော်ရဲ့ မုတ်စိတ်တက်ကြတဲ့သူနဲ့ဖခင်ကအလုံးမလုပ်ဘူးဗျပြီးတော့မှလွယ်လွယ်ကူကူရချင်တဲ့သူနဲ့ဖခင်ကအလုံးမလုပ်ဘူးဥပမာဗျာယာကုပ်ကိုဖခင်ကအယမ်းချိမြောက်တယ်ဆိုတာကထူးဆန်းတယ်ဘာဖြစ်လို့လဲဆိုတော့ထူးဆန်းတာမဟုတ်sorry ယာကုပ်ကိုဖခင်ကလူမျိုးစုရဲ့ဖခင်ဖြစ်စေတာကအကြောင်းရှိတယ်ဒီလူကဖခင်ရဲ့ကောင်းကြီးကိုမရမချင်း
Payan and Naban Lomno Yayu Tede to Pieta. Piochenaga, Payan and Patalai, Maya Machin, Tinteke, Yuta Dodu Pipo Lure. Genorua, Kanasu Download Maya and Saint Jagobi, Ailu at the Talo Payapi Mayao. Payan at Washing, Payaga a chain dying, a low load de Paya, Dabi me, Tinsuesho Lumayao, Payan at Lolo. Africa ma pian shin twa de car accident phit bro te twa de pastor amu do saung se ya de car accident ne jaw the thu jaw te twa da tu ye main ma ga win yin the ma ba khan sa so nga yauk ja amu ma bi te be ne te twa da phit de twa jaw nga lo wa lat ma khan di kaisa au so bro ma ai chain nong ga Africa ma phaya ji ma so a thong pyu de Reinhard Bonnke so de sia yi tyaw shi de Germany ya Reinhard Bonnke at the whole boy lonely at Chema. Two main maga, two yau chaye. Death certificate, baby doabi. Te bale. Death certificate. Te is a yin pay libby. Te is yin pay libby. Te is yin pay libby. Africa, Madu Balo, Eddie Jingueo Madua, Junelli, Chirago June, Chiran Naba Piape Libby. Jingueuma. Halle. Matua Ara, Mayamaga to be a sweat holder. Jingueum, Twin Navy, to be a sweat holder. No. Nayaucha, Mofuti Wabi, Mahopu, now Japian Shiam. Ya au edi atega yu tu ateya hopwe anaku tu ajula. Sinaji ate yu balo jula to miar wipe you out. Do same ones I wear out. Jo along nale obyame. Tu mia ba piole suda ta. Tin ba yung leso a yeji de no. D generation to kulon chomp yabe chenoro diga pieta naga. Who are the pup yoing, go out young water, not the pup yoing young water. Do me up your Sakari nature at the shin near the UA. Genomia mapi, Dota Mama Hopu. Holu Biora, the Mio, Dilu Biora, the Mio, Holu Biora, the Mio, Dilu Biora, Lude Biora Sakari, shall nigh young near the UA. They know Boama, Bama Tuchalamo, D May Maga, Genoa. Pining nature, no, through ye osa shidali, to get pee at you, Sia Wunigasa, Tessel Vetope, the Sia Wuniasa, Lamatura, a colon to interview Bian Loda. The Nintanari Yau Yau, a yearly interview La Loda. La Loda, Chicha Loda. There will be the Loda, such an ochin, Emma. Fidioane, Chochi. So the Mimaga, no, to mea, let's show like dog. Mosomaria Bior and Harule, Naru Yajati Kerabe. Hala, let's all I do. No, Mamishona. Nai Yaucha, Paya Mudo Sauna, Mapi Debu. To Pioket a Yarishide, to Juba Yoni, to Pioket a Jubanishi, to Bama Maloa Debu. Down to Telumia. Ayone. Ane. Now, Jesus, you tell your local and paper. Ane. You change you do along at the near to be a jula. The young hope way a nama to Osa DDD along carne to you shall nama. Emma Shaji Raha Bonkia by John Hollis or Lazarun at the tea John Horne Lazarun at the tea John Horne. Hey, dear Hochego, did you need John Narema talk? Any a jungle to horny the shame, and now along your young navy. I mean, horny the yaga Papine Lesser, and now when you know a low navy. You want a general Piabiam. John Nibomias or social headaga, Tashino Winion, no general roga, neglect locale. Tashino Winion, no neglect lotus of Bala. Tashino Winion, no. Yimbe Kejalo
ဒီ generation မှာကျွန်တော်ပြောပြမယ်သာရှင်တော်ဝိညာဉ်တော်ကိုညှင်းပယ်သေး၍သင်တို့ခင်မိမှာမဟုတ်ဘူးတော့ခင်မိတာမမိတာအရေးမကြီးဘူးဒါပေမဲ့ကျွန်တော်တို့သူများနောက်ကနေတွားနေရတဲ့ဘဝကနေလွတ်ချင်ရင်ဝိညာဉ်တော်ကအရန်ခင်မိစေတယ်ဟောဗျာကျွန်တော်ဆိုရင်ဂျေဇုတော်ကြောင့်သူများဘလောက်ပဲကဲ့ရဲ့ရှုံချရှုံချကျွန်တော်ကအမြဲတမ်းရှေ့ပြေးမှာပဲရှေ့မှာပဲပြေးနေတယ်ဥပမာကျွန်တော်ပြောပြမယ်2021မှာကျွန်တော်ဖရဲသခင်ထိုင်းနိုင်ငံမှာလာခိုင်းတယ်ဘယ်သူမှထိုင်းနိုင်ငံမှာကိုဗစ်ဖြစ်ပြီးတော့မှဟလာဘန်ကောက်မြို့ကြီးတောင်မှဟိုဘာလဲဟိုဘယ်လိုခေါ်မလဲတရေ6ဆရာကောင်းတဲ့ရွာကြီးလိုဖြစ်နေတယ်အဲ့အချိန်တော့ကျွန်တော်ရောက်လာတဲ့အချိန်အဲ့ဒီအချိန်မှာကျွန်တော် company စထောင်လိုက်တယ်။အော်ဘယ်သူမှ company မလို့ချင် company စထောင်လို့ကျွန်တော်လွယ်လွယ်လေးပေါ့။အခုသွားလုတ်ခတ်ပြီလေ။ကျွန်တော်အခန်းငါးငါးပလိုက်တယ် plaza ကြီးမှာ။အဲ့ဒီ plaza plaza ကြီးအခုသွားငါးကြည့်လေဈေးကြည့်ပြီ။အဲ့တော့ဘယ်သူမှမငါဘူး။ကျွန်တော်ငါပလိုက်တယ်။ဈေးပေါ်ပေါ်နဲ့ရသွားတယ်။ဒါပဲလာမဟုတ်ဘူး။ကျွန်တော်ဖျားသခင်ကဒီ company လောက်ခိုင်းပြီးတိတ်မကြောက်ချင်းမိုင်မှမြေဝဲခိုင်းတယ်ပြီးတော့မှကျွန်တော်အဆောင်အုံတွေစောက်ခိုင်းတယ်ကျွန်တော်မသိဘူးကျွန်တော်လှုပ်လိုက်တယ်ဒါတွေမကြခင်မှာမြန်မာပြည်ကလူတော်တော်များများထိုင်းနိုင်ငံရောက်လာမယ်ဆိုတော့ကျွန်တော်မသိပါဘူးကျွန်တော်ဆက်ဆပ်တော့အသင်းတော်တွေစတင်ပြီးတော့ဒီထောင်ခိုင်းတဲ့အမှုဖျားပြုတ်ခိုင်းတယ်ကျွန်တော်အမြဲတမ်းအူဖျက်ဖျက်အမြဲတမ်းလှုပ်ရတယ်ကျွန်တော်လုတ်ပြီးမှမြန်မာပြည်ကကြောင်သားတွေရောလူငယ်တွေရောနိုင်ငံရေးအခြေအနေကြောင့်ပြေးလာတဲ့အချိန်မှာကျွန်တော်ပြေးလာမယ်လည်းမသိပါဘူးဒါပေမဲ့အဲ့လူငယ်တွေမြောက်များစွာတော့ကျော်တော့ ready ဖြစ်နေပြီအမြဲအခုကြမှာမြန်မာပြည်ကအသင်းတော်တွေရပါအကုန်လာကုန်ပြီတခုပြီးတခုဖွင့်ပွဲတွေလုပ်နေကြတယ်ဝမ်းသာတယ်ဖခင်နိုင်ငံတော်ဆိုတော့ကျွန်တော်တောက်ထဲလုံးလို့မရအောင်အကုန်လုံးဝိုင်းကိုလုံးကြဘာဒါမဲ့အရေးကြီးဆုံးကငါအတင်းတော်ကိုယ်အတင်းတော်ဆိုတော့အစွဲတွေနဲ့လုပ်ရင်ရေရှည်မခံဘူးခရစ်တော်ရဲ့အတင်းတော်ပဲဖြစ်ရမယ်ကျွန်တော်ကိုမျိုးထဲမှာဘယ်နှအတင်းတော်ပဲလာဖွင့်ဖွင့်ရေးမကြည့်ဘူးဖွင့်ဟောကျွန်တော်အတင်းတော်မှမဟုတ်ခရစ်တော်ရဲ့အတင်းတော်အသင်းတော်စတာအရေးမကြီးဘူးဝိညာဉ်ကိုချစ်တဲ့နှလုံးသားရှိဖို့အရေးကြီးတယ်ဆိုပြောချင်တာကကျွန်တော်အမြဲတမ်းအဦးဆုံးပဲဖြစ်စေတယ်မြန်မာပြည်ရဲ့6ကနေတဲ့အချိန်မှာဘာသာရေးထဲမှာရှိတဲ့အချိန်မှာ2012မှာကျွန်တော်မြန်မာပြည်ကိုပြန်ပို့ဆောင်မြန်မာပြည်ကိုပြန်ခရစ်ယာန်တွေအားလုံးသာမကောက်တော်တော်များအသင်းတော်တွေလှုပ်ငိုးခဲ့တာကျွန်တော်ဖြစ်တယ်ဘာသာရေးထဲမှာပဲဖြစ်နေချိန်မှာကျွန်တော်2012မှာဖះပြန်ခိုင်းတော့လှုံ့နှိုးခဲ့တာလှုံ့နှိုးတော့ချိန်တစ်ခုရောက်လာတဲ့ခါမှာဖះသခင်မြန်မာပြပြန်ထွက်စီတယ်ထိုင်းနိုင်ငံကိုပြန်မတော့အခုလာပြီအခုထိုင်းနိုင်ငံမှာဖះကျေးဇူးတော်ကြောင့်ထိုင်းနေမှာတရားဟောပွဲဆိုတာမရှိခဲ့ဘူးကြာပြီလောက်ကလည်းနိုင်ငံခြားသားပဲလာလို့တယ်ဒါပေမဲ့ထိုင်းထဲမှာဘုရားသခင်အခုချီးမြှောက်တဲ့ပါစတာ Champ ဆိုတာပါစတာ Champ ရဲ့ပွဲလှုပ်ရင်ချင်းတိုင်းမှာလာလို့တဲ့ပွဲမှာလူသောင်းနဲ့ချီးတယ်ဒါထိုင်းနိုင်ငံမှာလှုပ်တဲ့ပွဲထိုင်းရပဲဥဆောင်တဲ့ပွဲအခုကျွန်တော်ကအဲ့ဒီ Champ နဲ့ကျွန်တော်နဲ့ကညီကိုလိုအခုဆိုရင်နောက်တစ်ပတ်ဆိုရင်နောက်ပတ်ဒီပတ်မို့နောက်အပတ်ဆိုရင်ကျွန်တော်သတို့စီမှာသွားပြတင်တန်းသွားပေးရမယ်ကျွန်တော်ကသူနဲ့ကျွန်တော်ကတကယ်ပဒိညာညီကိုတွေလို့ကျွန်တော်ဖြည့်ရတဲ့ခွင့်ဖခင်ပြင်ဆင်ပေးပြီးထိုင်းနိုင်ငံကိုလှုပ်ခါဖို့ဖခင်ကကျွန်တော်စတင်လို့အသုံးပြုတယ်အလကားဖြစ်စီတာမဟုတ်တာနဲ့ညီကိုမောင်မတော်အလကားဖြစ်စီတာမဟုတ်နောက်တစ်ခုကကျွန်တော်တော့ဘယ်သူပါပဲပြောဖခင်အသုံးပြုနေရင်ကျွန်တော်လက်ခံတယ်လူတိုင်းမှာအမားနဲ့မกินဘူးအမားထောက်နေမဲ့စားသူတို့ရဲ့အာသာချက်ကိုကျွန်တော်တို့ကအားပေးတတ်ဖို့အရေးကြီးတယ်။ဒါပဲအရေးကြီးတယ်။
Uma aku jenoa, jenoa tali, horo asoin, dekai ngingeli ba. Siya Joshua Edo baru sura. Malaysia matuaro asoin, jenoa, jenoa, gochidauli ni bi bidoma, sangat lo aci lo nogo badok kayu kere, duba, siya Joshua Edo sura. Tulo talo yueri babe. Tapi aku tu payah tola reboma. Kuna lupa orang ari dia ari, payah kerana kau lalu ya bar, ayah siapa nene lalu ya ari, agak lalu ya bar, darah tu yang jimu nene tu lupa sih. Cenar apa biasa yang malu? Tapi tu jauh luar piang le lah, lalu cenar ciri dia kama piang le tu dia mian isi. Dah soye evun geli hani tu ye, cenar garo okey le cenar dua. Amal lay tau ni me asa, tu payah gua cipra lalu ni cenar support lupa ya me dah be. Jenaruk kima, jenawa sayu, jenawa tatami di, wujud tatami di, alamah tu mian wepane, museu jenar luar macam beu. Amuro zaman cincin wepane kaya de museu, jenar tatami di mal luar macam siau, jenar generation mal luar macam siau. Amuro zaman ni lain nama pihon tu beri, amuro zaman ni pihon piame, kau cipe dada tu de piame. Amen. Jono tari sih na tan syah sih na, amen. Tuh mian makau jang piore, music tu mami siu, amen. Dan tu music tu ye music aga tu cahme, tu ye music aga, tina tane cide wunyi negu je tina piame. Ngaruh belau janda lesura piame kalamu. Bayu wenye ni, belau lumia bilasora ayeci dekala bi ni bi. Ame, memane komane piame cengkala mahodobu. Yesu Kristo ne mesa pire ministry dayha, jono supportlo ame dabe. Tu pada tu healing melolo, deliverance melolo, nama ilakan abe lolo cai dalo. Asonda ma Yesu ne mesa pire ministry maye, jono taupam. Jono support lo me. That's it. O siya magaw, di siya magaw, era payane besain, na kuna masain. Boo. Amen. Jo chachi na di generation, ho ba dala. Mata, tino sin lo kaungsain, ayaya kaungsali me. O siya umajay, di siya umajay, ho siya magaw jang pyo, di siya magaw jang pyo, dure ayun tuwa chila, siwa ye magaw mu. Tatami di time ni, time ni apa dah mianyi, mayo mesin ni. Tapi me, tu kau na makau na kah payane be sign ni. Kau loga makau na tiye sudang be, lela tiye tubo biasen be. Tu ane jesi, ata jesi yang piamna sudang be, abe cintaie payaga tengo, mianjiwa ma tayu cido amugo piuare kuengo paya biasen be leme. Kalau mana senalung kongsain ayaya kongsar dekun piapeli me, tuye generation ha senalung kongsar dek generation si delu siya Yesus nama ne cinyare, amen. Senalung kongsain ayaya kongsar me, lu daima ane cecire, eri ane cego sutang pide lula, api piore lula. Eri makaunji kuat wara. Tumia mara tau piye? Eri tumia mara tau piara duo. Pian tau lu yara, mian ibe. Eri generation macam siapa? Di generation ya, wujud ni saya ni cuit wara generation piam. Payting ni piye generation piam? Ame? Amen. Amude ko piu de generation piya me. Nyama api mabel langsung ne amura sama piau. Nainga tenainga amita nainga. Asia terkulungu luamu dah bagau. Europe, Africa, or America luamu ne ne dure piya me. Bayale nyama api tehane kau sao ne miao miao sa potola. Yongji ne dure amen. Tongji tuwe ba 1, 2, 3. Amen.
ူများမကောင်းချောင်ပြောတယ်အတွေးခေါ်တို့ထဲမှာလုံးဝမရှိစေနဲ့ဒါဆိုမင်္ဂလာစပြီမင်္ဂလာစပြီမင်္ဂလာစပြီတတလုံးပြောခဲ့တဲ့အတွက်ကြောင့်ရောင်ပြီးတော့ပြောမိအောင်မှတတလုံးပြောခဲ့တော့ရောင်တော့ထွက်တတ်တယ်လေဒါချင်းအချင်းရပါခဲ့တော့တို့တော့တယောက်ကပြန်ထိမ့်ပြီးတကယ်ချင်းကောင်းကြီးပြိမခံနဲ့ Hello Hello မင်္ဂလာပြိမခံနဲ့စိတ်လုံးကောင်းစားရင်စိတ်လုံးကောင်းစားရင်စိတ်လုံးကောင်းစားရင်နော်အေးရစပီးဥယင်ပြုစုရင်နဲ့စပီးတောက်တာများသွားတော့အဝတ်တောင်မပါတော့ဘဲနဲ့အိပ်ပျော်သွားတယ်အဲ့တော့သားအငယ်ဖြစ်တဲ့ဟာမဆိုတဲ့နော်အေးရသားအငယ်ဖြစ်တဲ့ဟာမမြင်တဲ့အခါမှာဟာမမြင်တဲ့အခါမှာအကူနှစ်ယောက်ကိုသွားခေါ်တယ်ရှေမနဲ့ရာဖတ်ဆိုတဲ့အကူနှစ်ယောက်သွားခေါ်တော့အကူတော့တဲ့ဟိုမှာသွားကြည့်တယ်ယုတ်ကဒီယုတ်ဖြစ်မော်ဟိုမှာသွားကြည့်တယ်ဘာဖြစ်လဲညီလေးဟိုမှာသွားကြည့်အဖေပုံကြီးကစိတ်ပျက်စရာပြကျန်တာတယ်မလို့မပါပါဘူးအဝိစားမပါဘဲနဲ့ဒီတိုင်းအိတ်နေဆိုတော့လေကြည့်ရတာအဆင်မပြေဘူးမှန်ပါတယ်အမှန်တရားကိုမြင်တဲ့အချိန်ပြောတာကောင်းပေမဲ့အဲ့ဒါကတင့်ကိုအမင်္ဂလာမဖြစ်စေနဲ့တေချာနောက်တေချာနောက်တေချာနောက်ညီကောင်မတော်တင်းယူစရာအများကြီးပဲအာဒံကဆုံးရှုံးခဲ့တယ်ဘာကြောင့်ဆိုတော့သူ့အရှိမတင်ယူတဲ့သူမရှိခဲ့ဘူးသူကပထမဆုံးလူဖြစ်လို့တင်အရှိမအများကြီးပုံသက်သေးတွေပြခဲ့ပြီးသွားပြီတင်မမတင်ယူရင်တင်ဆုံးရှုံးသွားမှာပေါ့တင်ယူကြရအောင်ဟာမကအကိုးတယ်အဖေရတယ်ဘာမှမရှိဘူးတဲ့တုံးလုံးကြီးတဲ့အကိုးနှစ်ယောက်ဖြစ်တဲ့ရှေမနဲ့ရာဖတ်ကအဖေကိုအဖေကိုလဲနေတဲ့အဖေကိုဒီတိုင်းမျက်နှာချင်းဆိုင်လို့သွားမကြည့်ဘူးခင်ဗျဒီမှာအဖေရှိတယ်ဆိုရင်အဝတ်ကိုယူပြီးတော့မှကြောပေးပြီးတော့မှအဖေအရှက်ကိုဖုံးပေးလိုက်တယ်ဟယ်လိုအဖေအရှက်ကိုအရှက်ကိုသူတို့မမြင်ချင်ဘူးသူများရဲ့အားနည်းချက်ကိုမြင်တတ်တဲ့သူကသူကိုယ်တိုင်အားနည်းနေလို့သူများအားနည်းချက်ကိုမြင်တတ်တော့သူကသူကိုယ်တိုင်အားနည်းချက်ရှိနေလို့Hello မရသေးမရသေးကြောင်းကြီးကမှကြည့်နေ तू မြ तू မြအားနေချက်ကိုမြင်တတ်တဲ့လူက तू အထဲမှာအားနေချက်အများကြီးရှိနေလို့ဘာဖြစ်လို့လဲဆိုတော့အမြဲတမ်းဘယ်လိုခေါ်မလဲအပေါင်းလက္ခဏာနဲ့အမြဲတမ်းနေတတ်သောသူဟာတခုခုဖြစ်လာရင်အနှုတ်ထက်အပေါင်းမြင်တတ်တယ်ဆိုတော့အပေါင်းလက္ခဏာနဲ့ပြည့်တဲ့သူကလူတယောက်ကိုအနှုတ်လက္ခဏာအရင်စမမြင်အောင်အပေါင်းလက္ခဏာအရင်စမြင်ပေးတယ်ဆိုတော့အကိုနှစ်ယောက်ကအဝတ်ကိုယူပြီးတော့အဖေရဲ့ရှက်ကိုဖုံးပေးလိုက်တယ်ဒါအဲ့ဒါဘာထူးခြားသွားလဲသိလားဖုံးပေးလိုက်တဲ့ရှေမနဲ့ရာဖတ်အနွယ်တွေအားလုံးဟာကဘာမှာကျုံမဖြစ်ခဲ့ဘူးကဘာမှာကျုံဖြစ်ရောင်းစားခံရတာဘာလူမျိုးတွေလဲလူမဲတွေဘာလဲလူမဲတွေကျုံဖြစ်ရောင်းစားခံရတဲ့လူမဲတွေလူမဲအမျိုးအားလုံးဟာကျုံမျိုးတွေဖြစ်ခဲ့တယ်အဲ့ဒါဘယ်အမျိုးကနေလာထင်လဲဟာမအနွယ်ကနေလာတယ်ဟာမန်ဒါပေမဲ့ဂျေဇုတော်ကဘာလဲဆိုတော့အဲ့ဒီဟာမအနွယ်ကလာတဲ့လူမဲတွေဟာ
ယေရှုကိုပြန်ရမှာအဲ့ဒီချိန်ချင်းဘဝနဲ့လွတ်မြောက်ပြီးတော့မှဘုရားကောင်းကြီးခံစားတဲ့အမျိုးမျိုးတွေပြန်ဖြစ်လာတယ်အာမင်ဒါအာဖရိကဆိုတာကမှတ်ထားအဲ့ဒါဟာမအနွယ်တယ်ဒါပေမဲ့အခုအာဖရိကကနိုးထမှုဖြစ်လာတဲ့ချိန်မှာယေရှုကိုရပြီးတော့နိုးထမှုဖြစ်လာတဲ့ချိန်မှာဒါတော့ကျွန်တော်အရန် excited ဖြစ်နေဆိုတာကအခုဗျာလူဖြူတွေမှာနိုးထမှုတွေပျောက်ကုန်ပြီနိုးထမှုမြင်ချင်းဘယ်လိုသွားလဲအားလုံးကအာဖရိကသွားတယ်မှတ်ထားကျွန်တော်ပြောမယ်ညီကောင်မောင်တို့နောက်3နှစ်နဲ့5နှစ်အတွင်းမှာအာဖရိကရဲ့အခုဖြစ်နေတဲ့ပုံစံအားလုံးအာရှမှာဖြစ်လာလိမ့်မယ်ဒေသနာထောင်ပေးပါနောက်3နှစ်နဲ့5နှစ်အတွင်းမှာအာဖရိကမှာဖြစ်နေတဲ့노ထမှုရာလိုင်းလုံးဟာအာရှဘက်ကိုကူးဆက်လာပြီးကမ္ဘာမှာရှိတဲ့သူတွေကအာဖရိကကအာဖရိကမှာ노ထမှုသွားကြည့်ရသလိုအာရှမှာပြန်လာကြည့်ရလိမ့်မယ်အဲ့ဒီမှာကျွန်တော်တို့လုံးဝကြွေးကြော်ဝန်ခံတယ်ကျွန်တော်နဲ့ချမ်းနဲ့ပြောထားတယ်အခုကမ္ဘာမှာပရောဖက်တွေထဲမှာထိတ်ဆုံးမှရှိတဲ့ general လို့property ကြားထဲမှာ general လို့ပြောခါရတဲ့သူမမစင်ဒီယာသူရဲ့ကိုပိုင်လေးရင်နှစ်စီးကိုသူမြောက်လက်ဆောင်ပေးပြီးသားသူရောက်လာတဲ့အချိန်မှာပြန်ကန်နေမှာ my son come here ကျွန်တော်ခေါ်တယ်အဲ့နဲ့ကျော်လဲတော့မမဘာပြောရှင်လဲမင်းတို့ပြင်ထား I see two eagles လင်းယုံနှစ်ကောင်ငါမြင်တယ်တဲ့အဲ့လင်းယုံကအမြင့်ယုံစံတတ်သွားတာတွေ့တယ်ဆိုအမချမ်းချမ်းနဲ့ကျွန်တော်ပြောတဲ့အခါမှာငါတို့နှစ်ယောက်မင်းကထိုင်းငါမြန်မာငါတို့နှစ်ယောက်စံတတ်မယ်ပြီးတော့ Saudi Asia တစ်ခုလုံးကိုလွှမ်းမိုးမယ်ကျွန်တော်အပြင်လူငယ်တွေမြောက်များဆိုဆက်ပြီးမွေးဖွားလာမယ်လူငယ်တွေထဲမှာတည်တဲ့သူတွေပြန်ရှင်ရတဲ့ခွင့်ကိုပေးတဲ့သူတွေအများကြီးပြန်ဖြစ်လာလိမ့်မယ်နမိတ်လက္ခဏာတွေပြန်ဖြစ်လာနမိတ်လက္ခဏာနောက်ကိုလိုက်တာမဟုတ်ကျွန်တော်တို့ဟာဒါပေမဲ့လောကသားတွေနမိတ်လက္ခဏာမြင်မှယုံတဲ့အတွက်ကြောင့်ဖယားကနမိတ်လက္ခဏာဖြစ်စေတာနမိတ်လက္ခဏာအဓိကမဟုတ်ဘူးဖယားတက်ရှင်ကြောင့်ကိုအတီးပြုတ်ပေးပြီးယုံကြည်သူတွေဖြစ်လာပြီးဖယားတက်ရှင်ကြောင့်တက်တည်ထူဖို့ဖယားနမိတ်လက္ခဏာပေးဖို့ပေးရလိမ့်မယ်အာမင် Say Amen Amen ကျွန်တော်တောက်လောင်ခဲ့တဲ့အတိုင်း2008ခုနှစ်မှာတောက်လောင်ခဲ့တဲ့အရာကကျွန်တော်လုံးဝမဝင်စင်တော့ပြောတဲ့အခါမှာ2009ကနေစပြီးတော့မှဖခင်ကနိုးထမှုကျွန်တော်အားဖြင့် Australia Sydney မြို့မှာစဖြစ်စေခဲ့တယ် Sydney ရဲ့နိုးထမှုကလူအိမ်တောင်တွေမြောက်များစွာစတင်ပြီးလူမြောက်မှုတွေဖြစ်လာတယ်ဆီယာရှိန်တို့ရဲ့ကမ့်မှာပြီးတော့မှဆီယာမအာဆာမီတို့စီရောက်သွားတယ် Melbourne မှာနိုးထမှုတွေစဖြစ်လာတယ်Melbourne မှာနိုးထမှုစဖြစ်တယ်ဘယ်လိုစဖြစ်လဲကျွန်တော်တရားဟောပြီးတော့မှခေါ်ထုတ်တဲ့အချိန်မှာနှစ်ချင်းဖြတ်ကြောင်ဖြစ်တဲ့အတွက်ကြောင့်စက်ကဖို့ခေါ်ထုတ်တဲ့ကမှဘယ်သူမှမထွက်လာဘူးဒါပေမဲ့ဖခင်ဆက်ခေါ်ခိုင်းတော့ကျွန်တော်ဆက်ခေါ်တယ်ဖခင်ဆက်ခေါ်တယ်ကျွန်တော်ဆက်ခေါ်တဲ့အချိန်မှာတော်တော်ကြာပြီမထွက်လာတော့ကျွန်တော်ကမထွက်လာလည်းရပြီပေါ့ကျွန်တော်ဆင်းတော့မယ့်အချိန်မှာဖခင်ဆက်ဆောင်ငါအလုတ်လုတ်တော့မယ်ဒါကြောင့်ဖခင်နဲ့အလုတ်လုတ်ချင်ရင်ဆောင်းစားတတ်ရတယ်တီးခံတတ်ရတယ်ဖယားလှုပ်လှုပ်မယ်ဆိုတော့မျောလင်းတက်ရတယ်ဆွဲမလျှော့ပဲနဲ့လှုပ်တတ်တယ်ခုနကအမျိုးသမီးလိုပဲသူ့ရဲ့ယောက်ျားအလောင်းကိုယူချလာတော့အနောက်မှာထားတယ်တရားဟောပြီးလဲပြီးကောဆရာတွေကို तू ကဘာပြောဆိုဆရာတို့လာဆုတောင်းပေးကျမယောက်ျားပြအသက်ရှင်ကိုရှင်မယ်ဟာဒီလောက်တော့ယုံကြည်ရှင်းတဲ့သူ့ရဲ့ယောက်ျားအလောင်းတော့ယူလာပြီးဆိုတော့ဝိုင်းဆုတောင်းပေးနေစတင်ပြီးတော့မှသေတဲ့အတွက်ကြောင့်ဒီလူဟာအကုန်လုံးကခနာကိုရခိုင်နေပြီလေပင်ကိုပြန်လှည့်ပေးရတယ်အသက်ဝင်လာတဲ့ခါမှာလေပင်ပြန်လှည့်ပေးရတယ်လမ်းလျှောက်တာပြန်တင်ပေးရတယ်အသက်ပြန်ဝင်လာတဲ့အခွင့်ကိုဖျားရှင်ပြင်ဆင်ပေးခဲ့တယ်အာဖရိကမှာအဲ့ဒီကနေဆက်ပြီးတော့အာဖရိကရဲ့ note မှာကြောက်ချက်ကောင်းအောင်ဖြစ်လာတယ်ဆိုတော့ note မှာဖြစ်စီတာဘယ်ကနေမှမစဘူးယုံကြည်ခြင်းကနေစတယ်ပြီးတော့မှလူအများကြီးနဲ့စတာမဟုတ်စိတ်ပြင်းထန်တဲ့ယုံကြည်ခြင်းအားကြီးတဲ့မဖြစ်နိုင်တာမရှိဘူးဆိုတဲ့လူတယောက်အဖြစ်လူအများကြီးဖြစ်ရတဲ့ခွင့်ကိုဘုရားကပြင်ဆင်ထားတယ်အဲ့တယောက်ဟာဘာလို့လဲဆိုတော့ကျွန်တော်သိရှင်တယ်ဒီနေ့အဲ့တယောက်ဟာဘာလို့လဲနေ့ကိုတည်းယုံကြည်ရတဲ့သူဖြစ်ပါစေအဲ့တယောက်ဟာဘာလို့လဲ
tin phit ba se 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 lu nge de chano thong ba chano chi ma taw mu ko pyu mae tu the ma chano pa lo yon na tu de shi de nya ne mat ta sha chin tha ye blaw pe tin ye tat ta ma le cha khe ba se no sarang pyo lai sarang pyo lai no nga le do le taomi mong mai the ma thai ya do le thawla phaya di nga yi a le phit do mu lai mi hallelujah pero sai da ma cha ne yo pero sai da ma cha ne tin ba gao ma lai me da ba me ma de lu la nyu thu de myu yu wa chan khe bi myu sat di chan khe bi di myu sat ha ma de tu o pyan thu pe de myu sat phi ya ma de tu o pyan le su taung pe de myu sat phi ya di myu sat chi pyaung naw me generation z so de tai tu myaw la nyu thu de မျိုးဆက်မဖြစ်ရဘူးသူမျိုးဆွဲထူပေးတဲ့မျိုးဆက်ဖြစ်ခြင်းအဖြစ်ခရစ်တော် night she တော့စိတ်တဘောကိုရယူတဲ့သူတွေဖြစ်ပါစေနိုးထမှုတည်ဆောင်ခြင်းလား very simple ခရစ်တော် night she တဲ့စိတ်တဘောရှိရင်သင်နိုးထပြီသင်အဖြစ်နိုးထမှုတွေစဖြစ်လာလိမ့်မယ်သင်သွားတဲ့နေရာတိုင်းမှာနမိတ်လက္ခဏာတွေဖြစ်လာရလိမ့်မယ်ပြောရခရစ်တော် night ရှိတော့စိတ်တဘောပြောရခရစ်တော် night ရှိတော့စိတ်တဘောရရရရခရစ်တော်ကရောက်တဲ့နေရာတိုင်းမှာဘာဖြစ်လို့သေတဲ့သူတွေပြန်ရှင်းလဲပြန်မျက်စိကန်းသောသူတွေဘာလို့ပြန်မြင်လဲနားရှိသောသူတွေဘာလို့ပြန်ရှားလဲပြောပြမယ်သေချာနောက်ထောင်ပြအရေးကြီးတယ်ကျွန်တော်နဲ့အပေါ်တက်မှထင်တယ်เจ้าญีကိုလည်းခဏပြန်ထိုင်လို့ရလားခဏပြန်ထိုင်လို့ရလားခဏလေးကျေးဇူးပဲခဏလေးပြန်ထိုင်ပြီဒါအရေးကြီးတယ်เจ้าญีကိုလည်းကျွန်တော်ချစ်လို့ချစ်လို့ရအောင်ပြောပြမယ်ဟေးယေရှုကြောင့်သာမဟုတ်ရင်ကျွန်တော်တယောက်မှမကောင်းဘူးအာမင်ဒါပေမဲ့ကျွန်တော်ကောင်းတယ်လို့ကျွန်တော်ပြောနိုင်တယ်ဘာသူကြောင့်လဲယေရှုကြောင့် Yeah ကျွန်တော်ကောင်းတယ်သင်ကောင်းတယ်ဘာသူကြောင့်လဲ Yeah သင်ရတတ်တာကွာဒီလာကန်ဤထီသင်ကောင်းချင်မှာကောင်းလိမ့်မယ်ကွာဒါပေမဲ့သင်ယေရှုကြောင့်ကောင်းတယ်လို့သင်ယုံကြည်နိုင်ရင်ဖခင်ရဲ့ကောင်းမြတ်ခြင်းတွေကသင်ထဲကိုစတင်ပြီးတော့ transfer လုပ်နေပြီစတင်ပြီးတော့ကူးဆက်နေပြီစတင်တော့ကူးဆက်နေပြီယုံကြည်ပါသလား Yeah အာကျွန်တော်မသိဘူးဖခင်ရဲ့ဝိညာဉ်တော်ဒီထဲမှာကြီးမားစွာအလုပ်လုပ်နေပြီဒါဆိုယေရှုကသွားတဲ့နေရာတိုင်းမှာဘာလို့နမိတ်လက္ခဏာသူ့နောက်ကိုလိုက်နေတာလဲကျော်ပြမလားသိချာနာလားဖယားရဲ့နှလုံးသားခမီးတော်ရဲ့နှလုံးသားဘယ်သူမှရှိနေလဲသားတော်မှရှိနေတယ်ဟယ်လိုခမီးတော်ရဲ့နှလုံးသားဘယ်သူမှရှိနေလဲယာသားတော်မှရှိတော့ကြောင့်သူဆန်းတာပြောမလို့ညီကောင်မတို့ယေရှုပြွတ်နားထောင်ပေးပါဒီ message လို့ရအောင်ယူသွားပါယေရှုပြွတ်ဒီတရားဟောချက်ကိုဒီတရားဟောချက်ကိုမလွတ်သွားစေနဲ့အတန်တွေပါတယ်မပြောက်သွားစေနဲ့ငါသားတို့သင်တို့သွားတဲ့နေရာတိုင်းမှာနမိတ်လက္ခဏာဖြစ်ရတဲ့အခွင့်ကိုဘုရားပေးလိမ့်မယ်ပြောင်းရမယ်တစ်ချက်ပဲလိုတယ်သူများမကောင်းကြောင်းကိုကျန်းစာတွေထောက်ထားတဲ့ခိုင်လုံစွာပြပြီးတော့ရှောက်ပြောရတယ်မှာသင်တို့မပါစေတော့နဲ့အဲ့ဒါကပါရီရှဲစပီရစ်အဲ့ဒါပါရီရှဲရဲ့ဝိညာဉ်သူမြောက်လက်ညှိုးထိုးတာကပါရီရှဲဝိညာဉ်ဖရားဝိညာဉ်မဟုတ်ဘူးနားလည်အောင်ပြောပြမယ်ပါရီရှဲကျန်းတက်လာအဲ့ဒီကျန်းနဲ့ယေရှုဘာမှားလဲဆိုတာရှောက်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 ထောက်တယ်ဒါပဲဒါပေမဲ့ယေရှုကြတော့တမျိုးလုံးကဝိုင်းပြီးတော့ကျင့်ထားတဲ့
ဇက်ကဲရဲ့အိမ်ထဲကိုသူဝင်သွားတယ်ဒါဆိုကျွန်တော်တေချာတော့သူများဝိုင်းပယ်ထားတဲ့အိမ်ထဲကိုသူဝင်သွားရင်သူ့ကိုလည်းတစ်မျိုးလုံးကပယ်တော့မယ်ဆိုတာသူသိတယ်ဟုတ်လားမသိဘူးမမတော့သူများလက်မခံတဲ့လူတယောက်ကိုတင်သွားပေါင်းလိုက်ရင်ဟမ်တင်ရဒီပုတ်ထဲကဒီပဲဖြစ်သွားပြီဖြစ်တဲ့ကြောင့်တင်ပါဝိုင်းပြီးတော့မှအမုန်းခါနဲ့အထဲမှာတင်ပါသွားမယ်တိတိဒါပေမဲ့ပိုဆိုးတာထပ်ပြောပြအောင်မယ်ပိုဆိုးတာကလုကာခန်းကြီး19မှာလုကာခန်းကြီး19ထဲမှာယေရှုကိုတစ်မျိုးလုံးကကြိုဆိုနေတာစဉ်းစားကြည့်နော်တစ်မျိုးလုံးကဘာလို့ကြိုဆိုနေလဲတမျိုးလုံးကယေရှုကိုလက်ခံနေတဲ့အချိန်တမျိုးလုံးကယေရှုကိုလက်ခံနေတဲ့အချိန်ဒီမကြခင်ရတော့မယ်တမျိုးလုံးကလက်မခံတဲ့သူတယောက်ရှိနေသေးတယ်ဟယ်လိုတမျိုးလုံးကလက်ခံတာဘာတို့လဲယေရှုတမျိုးလုံးကလက်မခံတဲ့သူကတိပင်းပေါ်မှာရှိနေဘာတို့လဲတမျိုးလုံးကထွက်ပြီးတော့ကြိုးစုံတာဘာလို့လဲတမျိုးလုံးကလုံးဝကြည်လို့မရတာဘာလို့လဲတမျိုးလုံးကလုံးဝယွန်းတာသူအိမ်ရှိရောက်တိုင်းမှာဇရွေးထွေးခံရတဲ့ကောင်ဇကဲဆိုတာဒါပေမဲ့သူများပြစ်ပယ်ပေမဲ့ဖျားမပြစ်ဘူးဒီ generation ကိုခရစ်တော်၌ရှိသော generation ဖြစ်စေခြင်းဘုရားကြီးသောမှုကိုပြုခြင်းပြီးဒါပေမဲ့ဘုရားနှလုံးသားကိုလိုက်ကြည့်တဲ့အခါမှာသူသုံးလို့ရတဲ့နှလုံးသားကိုသူလိုက်ရှာနေတယ်ကိုဘုရားသခင်ကြည့်နေတယ်သင်တို့တွေ့သွားပါစေနေရချုပ်နေရချုပ်ခန်းကြီး16ငွေ6မှာဒါလေးဖွင့်ထားထိုးထားဖယားကဒီနေ့ကောင်းကင်ကနေငုံကြည့်နေတဲ့တင်းကိုဒီနေ့မှာယောဂခန်းစားနေတဲ့သူတွေရှားဝင်လက်လျှော့လိုက်ပြီဆိုတဲ့သူတွေတခုပဲကျွန်တော်ပြောမယ်ဒီယောဂပြန်ပြောက်လိမ့်မယ်ဒါမဲ့သင်သူများကိုခွင့်မလွတ်ထားတာရှင်အခုခွင့်လွတ်လိုက်ယေရှုပြု၏ပြန်စင်းစားငါဘသူ့ကိုငါခွင့်မလွတ်နိုင်တာရှိလေငါဘသူ့ကိုငါမုန်းနေတာရှိလေငါဘသူ့ကိုချီလို့မရတာရှိလေပြန်စဉ်းစားပြီးရင်ကျွန်တော်လာပြန်ပြောဒီကနေခွင့်လွတ်မနှက်ဖက်တင်လွတ်မြောက်လိမ့်မယ်ခလာလေးကြည့်တာဖယားကမကြည့်နော်အခုနကျွန်တော်ပြန်ပြောမယ်တေချာနဲ့တော့အဆုံးတတ်တော့မယ်ကျွန်တော်တမျိုးလုံးကဘသူ့ကိုထွက်ပြီးတော့ကြိုးနာလေယေရှုအဲ့ကြားထဲမှာတမျိုးလုံးရဲ့ရှင်ဘတ်ဘာလို့လဲစက္ကေလူတွေရှေ့မှာပဲတမျိုးလုံးကကြိုဆိုနေတဲ့ယေရှုကတမျိုးလုံးကိုစိတ်ဝင်စားပဲနဲ့တမျိုးလုံးဝိုင်းပယ်ထားတဲ့စက္ကေကိုဖယားစိတ်ဝင်စားတယ်တော့ကျွန်တော်ရဲ့တာသမီတို့ကြောင့်အများနဲ့ပြောစကားရှိတယ်။ဆရာရဲ့ DNA ကိုရအောင်ယူ။နင်တို့ဖခင်ကဘာနဲ့ဝမ်းချီမြောက်မယ်။ကျွန်တော်တို့ channel တွေ channel ရောက်ရမှာ။ကျောင်းသားတွေမှာဒီမှာကျွန်တော်ကျွန်တော်မိသားစုတယ်။ကျွန်တော်မိသားစုတယ်။ငွေကြေးနဲ့ဆိုင်တဲ့ကောင်းကြီးတယ်။လုပ်ငန်းနဲ့ဆိုင်တဲ့ကောင်းကြီးတယ်။မျက်နှာသာရချင်းကောင်းကြီးတယ်။ချီးမြောက်ခံရချင်းကောင်းကြီးတယ်။ဘုန်းတော်ထင်ရှားတဲ့ကောင်းကြီးတယ်။အမှုပီးစီးတဲ့ကောင်းကြီးတယ်။ဒီတော့တဲမှာစီစဉ်လာလိုက်မယ်ရှေး
ယေရှုဟာတမျိုးလုံးဝိုင်းပယ်ထားတယ်သူစီကိုသူတိုးသွေးတာဇကေစင်ကေဇကေစင်ကေမင်းရဲ့ပြစ်ပယ်ခံရတဲ့အရာတွေအလုံးငါဒီမြို့မလာခင်ကတည်းကငါကြားပြီးသားငါတိပြီးသားမင်းကိုပယ်ထားတော့ညာလေငါဖျားကမပယ်နိုင်ဘူးလာမင်းအိမ်ဘူးမမဝင်ပါလားငါဝင်မယ်ငါဝင်မယ်ငါမင်းနဲ့အတူလာစားမယ်ဒါပဲမဟုတ်ဘူးမင်းမရနိုင်တော့ဘူးလို့ပတ်ဝန်းကျင်ကဝိုင်းပြောထားတယ်ကဲတင်ချင်းကဲတင်ချင်းမင်းတို့ကောင်းမျိုးဘယ်တော့မှကောင်းရင်နိုင်ကမဝင်ရဘူးဆိုတဲ့လက်ညှိုးထိုးခါတယ်မင်းဒီနေ့ကဲတင်ချင်းနေရဟာမင်းတို့ဒီနေ့ဒီနေ့အိနှလုံးသားရှိရင်တချီလိုက်ပြမြော့ဤနောက်သုံးနှစ်မှာအကုန်ပြောင်းလဲရတဲ့ခွင့်အချင်းချင်းတိုက်ခိုက်နေလို့ဝိညာဉ်တွေမပြောင်းလဲဘူးအချင်းချင်းအမားထောက်ပြနေလို့ဝိညာဉ်တွေမပြောင်းလဲဘူးငါဖျားကြောင့်သူဖျားကြောင့်လုံနေလို့ဝိညာဉ်တွေမပြောင်းလဲဘူးလက်ညှိုးထိုးနေသူတွေလမ်းဘေးရောက်နေသူတွေမျောလင့်ရှင်းမဲ့နေတဲ့သူတွေတို့တင်ဟာစင်တဲ့ရှိသောခရစ်တော်၌ရှိသောစိတ်တော်ရှိပါစေသန္နာပြောပြမယ်သူသန္နာပြောပြမယ်ဒီကျမ်းပိုက်ခဏလေးပြန်ဖြုတ်ချလိုက်လူကာခန်းကြီး16အမြန်လေးပြန်သွားပေးအငယ်6ကိုသွားပေး16အငယ်6ဟောရာမစေတီခါယပါဇကေမြန်မြန်စင်နင်းနေတော့မစင်ခိုင်းဘူးမြန်မြန်စင်ဘာလို့မြန်မြန်စင်ခဲ့တာလဲမင်းတို့ငါနှုတ်ဆက်ချင်တာကြားပြီပွင့်ဖတ်ချင်တာကြားပြီမိတ္တဟယဖွဲ့ချင်တာကြားပြီမင်းတို့ဖတ်ဖို့နေတတ်တာဘသူမှတော့လက်မခံမယ်ငါမင်းတို့မြန်မြန်လာခဲ့မြန်မြန်စင်မင်းနဲ့ငါမိတ္တဖွဲ့မယ်မင်းနဲ့ငါအတူစားတော့မယ်ဟာဒီနေ့လောကကြီးရပြစ်ပယ်ထားတဲ့သူတွေတည်င်းကောင်းပါလောကမှာလူတွေကြိုက်တယ်လို့ပြစ်ပယ်သင်ရဲ့နှလုံးသားတစ်ခုဝင်လာမယ့်ယေရှုအမင်္ဂလာနဲ့မင်္ဂလာဖြစ်စေမယ့်ယေရှုအောက်ဆုံးကနေအမြင့်ဆုံးကိုဆွဲတင်မယ့်ယေရှုဒီနေ့သင်နှလုံးသားတကားခေါင်းနေတယ်Are you ready for Jesus? Are you ready for Jesus? Are you ready for Jesus? Sing it, me, Emma. Not him.စကဲအမြင်ဆင်းနေဝမ်းမြောက်တဲ့စိတ်နဲ့ကိုတော့အခန့်နေ Okay ဒါဆိုရှင်းလေးပြောပြသူများမသိလိုက်တဲ့အရာတခုကျွန်တော်ပြောမယ်ခုဘုညင်ထဲကနေပြောမယ်ကျွန်တော်လဲစမ်းစာဖတ်နေတယ်သင်သိမှာမဟုတ်ဘူး Sorry ပဲကျွန်တော်လဲအရန်တော်လို့မဟုတ်ဘူးဖျားဖွင့်ပြလို့ဇကေကိုဘာလို့တက်မျိုးလုံးမုံးလဲနံပါတ်1ဘာလို့မုံးလဲနံပါတ်1သူပြဆွဆက်ချမ်းသာတယ်လို့
tu ibe susah chanda ni dek hama. Cuma yang orang nama dia, nama ni. Tu mianye ekat he ane pasan naik dek bro chanda ni lo. Nama dia chanda lo. Nama ni kat tu mianye ekat he hari jubro chanda ni lo. Nama ekat he le tua. Tu mian tak bijuram mau be me. Tiap wing tu mian tak lo. Ya, tiap wing tu mian tak dah. Pasal tu yoma soya ga. Tu lakuin berhar eh, lakuin berhar eh, meja kongkau, ngaruh ko tenne ko, tatau syabi, ubu ma biola. Soal tu ya laku bal, tenne ko, tatau, baby, cek dah ga, kuku zakey eh, laro me, era mahu tahu siapa. Mesti mana lau me lau me, lau me. Nau sem ni lau yadi lah sem ni be, sem ni. Okay good good good. Nau suim ya, mesain lai, mampir yang kain aku dia aku, dihod dia aku long jublai me. Nau ni. Dia cek, hot air tak kulo, aku ang yume. Nio nyao cahme. Cina kiri bela bi, yera. Di hot air mah. Luma sain, nak tu kuhot dia mah api api yang yume. Okay, okay. Wan yau dah sain nak kurang ku ekan. So nanti, tu mian dia chanda ada, tu mian ikhtiar tu, na yubra sada tojau, tu chanda ana, belain chanda ana. Cimi yau dia, baru cimi yau dia orang laga, baru pasan iswe dah lego, terakon. Emet tu buah ya ini mah piawan itulah. Tu yang tamai piang muara, cina piorame, piorame. Tu tamai piang muara, piorame no. Di sini dah. Tu Yesus nama tu ikhnoa. Tu masih dah ngah padu tezi. Ngade ma piyo. Piorci nade piya balai. Padu senya chanda ta. Padu senya ngane masaiu. Ngah chanda bo Yesus de. Era payahnya matu ikhik, ayun nalaunda. Payah ya biduai. Payah ya biduai. Payah ya biduai. Jeno nengar gak tuara, tu mian luwe pelo tuan ira mahupu. Jeno pasan neng jeno tuan ira. Amerika jeno tuara, Amerika luwe pasan pin neng tuara tieno lah. Cina lain lama ku Amerika mampir naik bu, zeci deh. Cina kah yuyu dan nama si dah mampu. Lain wama first class macam cina dulu, eh biasa dia kau. Pe Amerika piaca mampir naik malah cina. Cina balu piaya dah le, how lowly. Di makam meraih ada deh hitam na cuy na tengah balu mana. Cina alumni kau tu orang mahu pikir ni kah cina Amerika tu orang dollar tetapi kongkere cina kah pikir lah okay Thailand aku nale deh mana macam ningsan na dollar na dollar na ah macam ไม่ใช่ 1-3 บาทนะ 1 แสน บาท 1 แสน ดอลลาร์ เข้าใจไหม ฉันว่าโหดดิ้นหน่อยอย่าง อเมริกาพี่บริมาไม่กล้าเอาเด็กพี่เนี่ยฉันว่าเว็บไปอะไร อเมริกาพี่บริมากีตาร์เนี่ยมาเก่าเว็บไปอะไรไม่เลย อเมริกามาเก่า LED ไม่ใช่
ဝယ်ပေးရပြန်ပြီလေဒါနဲ့ပဲကျွန်တော်စည်ရင်းပြန်ချုပ်တော့ဒေါ်လာတစ်သိန်းကျော်သွားတယ်ကျော်လာတော့ထားလိုက်တော့တစ်သိန်းလေးပဲမှတ်ထားလိုက်တယ်ရှင်းတယ်မှာအော်တစ်သိန်းပေးခဲ့တယ်ဟာလေလုယအမေဒုက္ခကပြောင်းသွားပြီဟိုတော့အမေရိကသွားအလူငွေတောက်ောက်ကြတာဆရာတွေကတို့ကအလူငွေပေးခဲ့ရတာဟာလေလုယပြီးတော့ပို့ပြောင်းလဲသွားတာဒုက္ခကအသက်ကြီးလေလေပိုလန်းဆန်းလေလေနုလေလေဒုက္ခကအမှုတော်မဆောင်ခင်မှာစီးကြိုသွေးတိုးရှိတယ်အမှုတော်ဆောင်ပြီးတဲ့အခါမှာစီးကြိုသွေးတိုးလွန်ခဲ့တဲ့ဆယ်နှစ်ကဆရာဒေးဗစ်လာပုံဟာဒီလိုမလန်းဘူးမြတ်မကြီးနဲ့ဒါမဲ့ကျွန်တော်ကလွန်ခဲ့တဲ့ဆယ်နှစ်ကဘာပဲလဲနောက်ဆယ်နှစ်မှာငါ့ကိုကြည့်ထားလို့ငါလာရမယ်လို့ဒီတိုင်းပြောလိုက်တဲ့စကားကတကယ်ဖြစ်ရပြီမျက်မှန်ကြီးကပျောက်သွားတယ်ပြောရအောင်ယေရှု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 မာတာယေရှုကြောင့်သင်ရဲ့အမင်္ဂလာကုန်မင်္ဂလာပြန်ဖြစ်ရမယ်အာကျွန်တော်တို့အခုပြောတာတွေတချို့လူတွေနားလည်နေမှာမဟုတ်ဘာလို့ချောတော့လဲဝေါ No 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 ကျွန်တော်မှစိတ်တကြဖို့အချိန်မရှိဘူးအိမ်မက်ယူပါရေတို့ယုံနေနဲ့အများတန်းလမ်းဆမ်းမလို့တက်ကြွနေတာရုပ်တရားကြည့်လိုက်တောင်းမကြိုးဘူးတယောက်မှာကျောင်းမှာဆွဲကြုံနေပို့ဆုံးဒါပေမဲ့မတာသူစမ်းတာပြောပြမယ်ဒီလူကြီးကို तू မကြိုက်တာအဓိကငွေသူများစီကဖတ်ထားတဲ့ငွေတွေကများလို့မကြိုက်တာဒါပေမဲ့ယေရှုတွေ့သွားတဲ့အချိန်မှာဆက်သွားလာပြီထိုအကြောင်းကိုလူပေါင်းတို့မြင်လဲသို့တော်လူကြီးအိမ်တို့ဝင်၍လှုပ်ကြွေးခြင်းကိုခံပါတရားဘသူစကဲ့ရဲ့ပြီလဲယေရှုဒါမဲ့လေတမျိုးလုံးနဲ့တယောက်နဲ့တမျိုးလုံးနဲ့တယောက်နဲ့ဖခင်အသင်ကိုလဲရဲတယ်အပြည့်လူတွေမြောက်များစွာကောင်းချီးခံစားမယ်ဆိုရင်ဖခင်ကတစ်မျိုးလုံးနဲ့တယောက်နဲ့လဲရဲတယ်ဘလောက်ကဲ့ရဲ့ပါစေတစ်မျိုးလုံးကိုကြောခိုင်းပြီးတော့တစ်မျိုးလုံးကိုကြောခိုင်းပြီးတော့ယေရှုအစကေအိမ်ထဲဝင်သွားတယ်အဲ့ဒီမြစ်တောင်ခံစားတဲ့ခါမှာလာပြီသူများမမြင်နိုင်တဲ့အရာလေးလာပြီကြည့်ထားတက်လုံးပတ်ဆန်ရှာခဲ့တဲ့ဇကဲကျွန်တော်ဤဥစ္စာတဝက်ကိုစင်းရဲတော့သူကပြန်ပေးမယ်တဲ့ယေရှုကလုတ်ပါလို့မပြောဘူးအခုကအလူငွေကောက်ရင်တောင်ထဲဘူးကြိုးစားနေတဲ့အဖွဲ့တွေအများကြီးဒါမဲ့ဒီဟာယေရှုဝင်လာတာနဲ့မတောင်းမဲနဲ့ပေးရှင်တာကဇကဲဟာဒီနေ့ဒီထဲမှာဇကဲတွေဘယ်နှယောက်ရှိလဲမသိဘူး Hallelujah ပါကြီးဥစ္စာတဝက်ကိုဆင်းတော့ပြင်မယ်တဝက်ဘာလို့တဝက်ခြံထားလဲတဝက်ကသူ့အတွက်မဟုတ်ဘူးသူ့အတွက်မဟုတ်ဘူးယူဒာထုံးစံအရာကသူများစီကမတရားယူထားရင်ငါးစားပြန်ပေးရမယ်တဲ့ကျန်တာဒီဒီအဖွဲ့တွေအားလုံးကျန်တာဖတ်တဲ့ဖွဲ့တွေပဲကျွန်တော်သိတယ်။ယုံပေးတာယုံပေးတာဘလာရင်ဒီလိုပြောလိုက်ချင်းကြောင့်မဖတ်တဲ့လူတွေပြန်ဖတ်တော့မှာ hallelujah တဝက်ကိုစင်းရဲတော့သူပေးလိုက်ပြီနော်။နောက်တဝက်ကိုသူ့ကိုစိတ်နာနေတဲ့သူတွေရှိတယ်မတရားယူထားတဲ့သူတွေကို तू ပြန်ပေးတဲ့ခါမှာတဆမပေးတော့ဘူး။ငါးစားပြန်ပေးတဲ့အချိန်မှာဇကဲရဲ့ဘဝကြီးကပြောင်းသွားပြီဘယ်လိုပြောင်းနေထင်းလဲသူ့ကိုတစ်မြို့လုံးဝိုင်းပယ်ထားတဲ့မြို့ကြီးကအော်ကိုဇကဲ
ပြောင်းလဲသွားပြီဟိုလုံးကငါးပြားကိုမဟုတ်ငါးပြားမဟုတ်ပါလဲတပြားကိုနှစ်ပြားဖြစ်အောင်ခွာတဲ့လူကသူ့မှာရှိတယ်ဟာငါ့အကုန်လာပေးတယ်ဟဲ့လာတော့မယ်လာတော့မယ်လာတော့ကစီနေရဆိုတာစင်းရဲ့ချင်းရဲ့လက္ခဏာပေးကန်းချင်းဆိုတာကြွယ်ဝချင်းရဲ့လက္ခဏာအဖေလာတိလာညီကိုမမတော့ဟောလာတိညီကိုမကျွန်တော်ပြောတော့မယ်ဇက်ကေယချူးလူမျိုးဗျတိတ်ပါတာငွေနဲ့ပတ်သက်ရင်အကုန်ပေးနိုင်တယ်ဆိုတာဘာကြောင့်လဲ very simple သူ့မှာရှိတဲ့အရာတွေအားလုံးထက်ယေရှုကကြွယ်ဝတယ်ဆိုတာသူသိတယ်ဒါဆိုဇကေယအနာဂတ်ကမှတ်ထားညီကောင်မတို့အဲ့နေ့ကနေစပြီးသူ့ရဲ့အနာဂတ်ပြောင်းသွားပြီကျွန်တော်ဗာပြောရှင်တဲ့ကျွန်ညီကောင်မတို့အဲ့ဒီတယောက်အပြင်လူအများကြီးပြန်ကောင်းကြည့်ဖြစ်စေဖို့ယေရှုကလဲရဲတယ်ဒီနေ့ယေရှုတင်အောင်ရမ်းချစ်တယ်ယေရှုအရမ်းချစ်တယ်ဟာလေလုယာHallelujah. မနက်ဖာမနက်မှာကျွန်တော်နောက်တယောက်ကြောင့်ပြန်ပြောမယ်။နောက်တယောက်ကြောင့်ပြန်ပြောမယ်။ဖခင်ကလူအများကြီးနဲ့အလုံးလုံးတာမဟုတ်ဘူး။သားနဲ့ချီတဲ့ဣသလာအမျိုးတွေကိုမောရှေတယောက်နဲ့ပဲဆွဲထုတ်သွားတာ။မီးလောင်သွားတဲ့ယေရုရှလင်မြို့ကြီးတစ်မြို့လုံးကိုဖခင်ကနေဟမိဆိုတဲ့လူတယောက်နဲ့ပဲပြန်လဲရမြို့ကိုတီထောင်ခဲ့တယ်ဖိလစ်တီစစ်တပ်ကြီးတစ်ခုလုံးကိုဒါဝိတ်ဆိုတဲ့တယောက်နဲ့ပဲခြေမုံခဲ့တယ်ဖယားကလူအများကြီးနဲ့အလုံးလုံးတာမဟုတ်ဘူးငါမှဖယားရှိရင်အရာခတ်သိမ်းရှိပြီလို့ယုံရဲတဲ့တယောက်နဲ့ကြီးမားစွာအလုံးလုံးရှင်တဲ့ဖယားဖြစ်တယ်ပြောမယ်ညီကောင်မတို့ယေရှုရဲ့နှလုံးသားကမဖြစ်နိုင်တဲ့ဇကေယကိုမပြောင်းလဲနိုင်တဲ့ဇကေယကိုပြောင်းလဲစေပြီးဇကေယအဖြစ်တမျိုးလုံးပြန်ကောင်းကြီးဖြစ်စေသလိုခရစ်တော်ရဲ့နှလုံးသားကိုရတဲ့ငါတို့အဖြစ်သူများပြစ်ပယ်ထားတဲ့သူတွေအများကြီးလွတ်မြောက်မယ်ပြစ်ပယ်ခံရတဲ့သူကဘုရားမြတ်တာခံစားရရင်သူအပြစ်တစ်မျိုးလုံးပြန်ကောင်းကြီးဖြစ်စေဖို့ဖခင်လှုပ်တော်မယ်တင်းတို့အပြစ်မီလီယံနာတွေပြောင်းလဲရမယ်တင်းတို့အပြစ်မြို့မျက်နှာဖုံးတွေပြောင်းလဲရမယ်တင်းတို့အပြစ်နိုင်ငံကြီးကဲတွေပြောင်းလဲရမယ်ယုံကြည်တဲ့သူအာမင်သုံးချိန်ထူးပေးပါအလုံးခဏအလုံးမတတ်ဆိုင်အောင Yeshua ဘာလို့ဖယားခင်တော့ပြုလို့ရလဲခမီးတော်ရဲ့နှလုံးသားသူ့မှာရှိလို့ဒီနေ့ဖယားသခင်ကဘသူ့ကိုအသုံးပြုခြင်းလဲခရစ်တော်၌ရှိတဲ့နှလုံးသားကိုဖယားသခင်ကအသုံးပြုခြင်းနေတယ်အဲဖယားဘာပြောလဲခရစ်တော်၌ရှိသောစိတ်တော်တင်းတို့၌ရှိစေကြလော့သူများကိုထင်သေးတတ်တဲ့နှလုံးသားခရစ်တော်ရဲ့နှလုံးသားမဟုတ်သူများကိုကောင်းချီးပေးတတ်တာခရစ်တော်ရဲ့နှလုံးသားသူများကိုဆုတောင်းပေးတဲ့ခရစ်တော်ရဲ့သူများကိုလက်ညှိုးထိုးတာတဲ့သူများကိုဖေးမတတ်တဲ့ခရစ်တော်ရဲ့ခရစ်တော်လုံးသားရှိတော်သူတွေကြီးသောအောင်မြင်မှုတွေရရှိဖို့အတွက်ခဏလောက်အားလုံးလက်မြောက်ပြီးဆက်ကကြရအောင်ဒီနေ့ဒီနောက်ကဘတော်သိတော်ဖြစ်ပါစေသိတော်ဖြစ်ပါစေသိတော်ဖြစ်ပါစေ